ဒီနေ့ပြပြသွားလို့တဲ့အကြောင်းအရာလေးကတော့ကျွန်တော် MacBook တွေအသုံးပြုတဲ့အချိန်ကြရင် shutdown ချပြီးတင်ထားတာနဲ့ကိုနောက်တစ်ချိန်သုံးပြုရင်အလွယ်တကူဖွင့်လို့ရအောင် sleep mode နဲ့တင်ထားတာဒီဘယ်ဟာကပို့ပြီးတော့ကောင်းတယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်တကယ်တော့ Mac computer တွေမှာတခြား computer တွေနဲ့ရှင်မယ်ဆိုရင် power management ဘိုင်းမှာအတော်လေးကောင်းမှာပါတယ်shutdown ချပြီးတော့တင်ထားတာနဲ့တစ်ချိန်တစ်ချိန်အသုံးချားမှာ standbyတနည်းအားဖြင့်တော့deep hibernate mode ဖြစ်တဲ့ sleep mode နဲ့တင်ထားတာဒီ power consumption မှာတကယ်ကိုမကွာခြားသလောက်ဖြစ်တဲ့အတွက်power consumption နဲ့တွက်မယ်ဆိုရင်ဒီနှစ်ခု mode တစ်ခုကမကွာခြားပါဘူးsleep mode မှာတော့လက်ရှိသုံးနေတဲ့ application တွေကို RAM မှာအဆင့်သင့်အသုံးပြုနိုင်အောင်လုပ်ထားတာဖြစ်တဲ့အတွက် shutdown mode နဲ့ဆိုင်ရင်အသုံးပြုရတာမြန်ဆန်မယ်အဲ့ဒီအတွက်လည်းဒီ power consumption ရော starting load တွေမှာရောပို့ပြီးတော့မြန်ဆန်တာဖြစ်တဲ့အတွက်အများထင်ထားသလို shutdown mode ကစက်ကိုပို့ပြီးတော့ကောင်းစေတာမဟုတ်ဘဲနဲ့ sleep modeတနည်းအားဖြင့် standby စောင့်ပေးတဲ့ mode ကပို့ပြီးတော့ဆက်ရဲ့ performance ကိုကောင်းစေတာဖြစ်ပါတယ်အဲဒါကြောင့်လည်း Mac တွေမှာဆိုရင်တစ်ဆက်တည်းမနာနဲ့ဖွင့်ထားတဲ့အချိန်ကိုကြည့်လို့ရပါတယ်ကျွန်တော် computer မှာဆိုရင် about this Mac more information system report software မှာဝင်ကြည့်လိုက်ပြီဆိုတာနဲ့ကျွန်တော် computer ကိုဘယ်နှစ်နာရီထိမနာနဲ့စတိုက်ဖွင့်ထားတယ်ဆိုတာကိုပြပေးမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ရဲ့ computer ကို16ရက်2နာရီ18မိနစ်ထိတောက်လျှောက်ဖွင့်ထားတယ်ဆိုတဲ့အချိန်ကိုပြနေမှာဖြစ်ပါတယ်Mac တွေကိုအသုံးပြုတဲ့အချိန်မှာ shutdown mode နဲ့ထားမယ်ဆို sleep mode နဲ့ထားကြရမယ် sleep mode မှာပဲလုပ်လို့ရတဲ့ multi maintenance test တွေရှိပါတယ်ဥပမာ operating system ထဲမှာရှိတဲ့ file တွေကို clean လုပ်တာ minor software error တွေကိုအလိုလျောက်ပြင်ပေးတာတွေနဲ့ spotlight သုံးတဲ့တွေဆိုရင်သိပါတယ်ဒီ spotlight search မှာ file တွေတို့တကူရှာလို့ရအောင်လုပ်ပေးတဲ့ file တွေကို computer ထဲမှာရှိတဲ့ file တွေကို index စီထားတဲ့ကိစ္စတွေအားလုံးဒီဒါ sleep mode မှာပဲလုပ်တဲ့အလုပ်တွေဖြစ်ပါတယ်အဲ့တော့ကိုကအသုံးပြုချိန်မှာ shutdown မဲ့ချထားမယ်ဆိုရင်တော့ sleep mode မှာအခုပြောတဲ့အလုပ်တွေကိုလုပ်နိုင်မှာမဟုတ်ပါဘူးဒါကြောင့်လဲ sleep mode ကို MacBook တွေမှာထားခြင်းအပြင်ဆက်ရဲ့ maintenance ကိုပုံမကောင်းမွန်စေပြီးတော့ဆက်ကပုံမပြီးတော့မြန်ဆန်စေမှာဖြစ်ပါတယ်MacBook တွေရဲ့ battery က lithium ion နဲ့လောက်ထားတာဖြစ်တဲ့အတွက်ဒီလိုမျိုး battery တွေကတော့ slow discharge လိုပါတယ်တနည်းအားဖြင့်တော့ sleep mode မှာထားခြင်းအပြင် lithium ion battery ကအလိုလျောက် slowly discharge လုပ်ပေးမှာဖြစ်ပါတယ်ဒီလိုလုပ်တဲ့ process ဒီ MacBook တွေရဲ့ battery သက်တမ်းကိုပုံမကျရွှေ့စာအသုံးပြုနိုင်စေပါတယ်battery ထဲမှာရှိတဲ့ electron လေးတွေကို sleep mode မှာပဲရွေ့ရှားစေမှာဖြစ်ပါတယ်ဒါဒီလိုရွေ့ရှားခြင်းအပြင် MacBook battery ရဲ့charging capacity အပြည့်ကိုလည်းအသုံးပြုနိုင်မှာဖြစ်ပါတယ် MacBook အသစ်ဝယ်မယ်ဆိုရင် battery setting မှာဝင်ကြည့်မယ်ဆိုတာနဲ့ battery capacity ဒီအသစ်အနေနဲ့ 100% ပြပေးတာဖြစ်ပါတယ်သုံးပြလာတာကြာလာတဲ့နဲ့အများတဖြည်းဖြည်းနဲ့ရော့သွားပြီးတော့ battery capacity ရော့သွားမှာဖြစ်ပါတယ်ဒီလိုမျိုး sleep mode မှာထားကြပြီးဒီလို battery capacity ရော့တဲ့နှုန်းကိုလည်းချော့ချပေးမှာဖြစ်ပါတယ်လုံးဝ MacBook ကို shutdown ပြုတ်လုပ်လိုက်မယ်ဆိုရင်တော့အခုပြောတဲ့ battery maintenance တွေကိုလုပ်နိုင်မှာမဟုတ်ပါဘူး battery ကိုနေနဲ့လည်းအမြဲတမ်း24နာရီ plug အားသွင်းပြီးတော့အသုံးပြုတာမျိုးကိုရှောင်ကျဉ်ရမှာဖြစ်ပါတယ်အဲ့တော့ sleep mode ရဲ့အသားချက်တွေသိပြီဆိုတော့ shutdown mode ကိုတော့ဘယ်လိုအခြေအနေမျိုးအသုံးပြုသလဲဆိုရင်တော့ကိုကဒီ MacBook ကိုခရီးရှည်တွေသွားဖို့အသုံးပြုဖို့မရှိဘူးဆိုရင်ပြစ်ထားခဲ့မယ်ဆိုရင် shutdown mode နဲ့တင်ထားခဲ့သင့်ပါတယ်ကိုယ့်ရဲ့ Mac operating system ကအရန်ကိုလေးလာတာမျိုး free space နည်းပြီးတော့မှအရန်ကိုလေးလာတာမျိုးအခြေအနေတွေနဲ့ကို run နေတဲ့ program တွေကလုံးဝရက်ပြီးတော့ free ဖြစ်သွားတာမျိုးအခြေအနေမျိုးဆိုရင်တော့ shutdown ချသင့်ပါတယ်